မင်္ဂလာပါတငယ်ချင်းတို့ရေဒီနေ့တော့ကြက်အမြစ်ကိုအုံတို့နဲ့စီပြန်လေးချက်စားကြမယ်နော်အုံတို့နဲ့ချက်မှာမဟုတ်လို့အသေးမထဲတော့ဘူးသူကပို့ပြီးတော့ဤသွားစေမှာမဟုတ်လို့အမြစ်တစ်မျိုးတည်းနဲ့ပဲချက်မယ်အမြစ်ကိုရှာလကရင်းနဲ့နိုင်ဝက်လောက်စိန်ထားတယ်နော်ပြီးတော့မှရေစင်အောင်စေးတယ်အခုဟာကဟွန်တချီငါးမှုတ်ထည့်လိုက်တယ်အရသာအတွက်ပေါ့နော်ပြီးပြီဆိုလို့ရှိရင်တကြားလေးနည်းနည်းထည့်မယ်ပြီးရင်တော့စားထည့်ပါမယ်ဒါကတော့မဆလာပါပြီးပြီဆိုရင်တော့သူတို့ကိုအရသာကိုနှက်ဆက်အောင်နှည့်ပေးပါမယ်ရှင်ကြက်အမြစ်ကိုရှာလကာရီနဲ့နိုင်ဝက်လောက်စိန်ထားတာကပို့ပြီးတော့အနူးလည်းမြန်စေတယ်ပြီးလို့ရှိရင်အညီနှံ့ကိုလည်းပျောက်စေပါတယ်ပြီးတော့ရှာလကာရီနဲ့စိန်တဲ့အခါမှာစားလေးနည်းနည်းလေးထည့်ပါတယ်စားနည်းနည်းရဲ့ရှာလကာရီရဲ့ကြက်အမြစ်ကရောနယ်ထားပြီးတော့မှရေစင်အောင်ပုတ်တိုက်ပြီးတော့ဆေးလိုက်ပါတယ်ဒါဆိုရင်သူကအနူးလည်းမြန်တယ်လို့မျိုးဘာအနက်မှလည်းမရှိတော့ဘူးဆိုတော့ချက်ရတာပို့ပြီးတော့လွယ်ကူပါတယ်နော်ရတာလေနှက်ဆက်သွားပြီဆိုလို့ရှိရင်တော့ကျမတို့ CO တည်လိုက်ကြရအောင်ရှင်အခု CO ထည့်မယ်ပြီးပြီဆိုလို့ရှိရင်တော့စီစူလာအောင်စောင့်ရပါမယ်စီပူလာပြီဆိုလို့ရှိရင်တော့ဒါကတော့ပြင်တော်သိမ်းပါပြင်တော်သိမ်းလေးတွေချွေပြီးတော့ထည့်လိုက်မယ်ပြင်းတော်သိမ်းထည့်ပြီးတော့ချက်တဲ့ဟင်းကအနက်လေးကသူကတစ်မျိုးပေါ့နော်ထူတယ်ပို့ပြီးတော့မှုေးတယ်ကဲပြင်းတော်သိမ်းလေးတွေချွေပြီးတော့ထည့်မယ်ပြင်းတော်သိမ်းထည့်လိုက်တယ်ဆိုရင်ပဲအနက်ကတအားမှုေးလာပြီနော်အခုဟာကတော့ကြက်သွန်ဖြူထောင်းထားတာကိုထည့်လိုက်တာပါကြက်သွန်ဖြူထည့်ပြီးပြီဆိုလို့ရှိရင်တော့အခုလိုမျိုးမှုေးပြီးတော့ကြက်သွန်ဖြူကနည်းနည်းလေးအကြောင်းပြောင်းလာတယ်ဆိုတော့မှကြက်သွန်နီကိုထည့်ပါမယ်ဒါကတော့ကြက်သွန်နီကိုနှုတ်နှုတ်ဆင်းထားတာကိုထည့်လိုက်တာပါဒီပြီဆိုရင်လည်းဒီလိုပါပဲချက်သွန်အနီကိုလည်းအယောင်လေးနည်းနည်းပြောင်းပြီးတော့ကြည်လာပြင်ပေါ့နော်ဆိုလို့ရှိရင်တော့မှအခြားဟာတွေကိုထည့်ကြရအောင်အခုထည့်လိုက်တာကတော့စနွေးမှုတ်ဖြစ်ပါတယ်စီတက်တဲ့အချိန်မှာတော့စိတ်ရှိရှိလေးနဲ့တက်ပေးပါနော်စီတက်တာလောလို့ရှိရင်ဟင်းအနှစ်ကမကောင်းဘူးရှင်ဒါကြောင့်မလို့ဗမာဟင်းပဲဖြစ်ဖြစ်အိန္ဒိယပုံစံမျိုးချက်တဲ့ဟင်းတွေမှာပဲဖြစ်ဖြစ်ကစီတက်တဲ့အချိန်မှာတော့စိတ်ရှိဖို့လိုတယ်အနှစ်ကောင်းမှလည်းဒီဟင်းတွေကကောင်းမယ်မဟုတ်တော့မှာကျသွန်လေးဤသွားအောင်လို့အတွက်ခဏစောင့်ကြရအောင်เนาะဒီလိုမျိုးလေးပဲမှွေပေးနေမယ်ရောင်တင်မှုတ်ကိုထည့်တာမလို့သေးဘူးเนาะဘာလို့ဆိုတော့ရောင်တင်မှုတ်ထည့်ပြီးပြီဆိုလို့ရှိရင်တော့ तू ကအတူးလွယ်တဲ့ကြကြထားလို့မရတော့ဘူးပေါ့เนาะအခြားတစ်ပြင်အသားတွေပါလေချက်ချင်းရောမှသာကောင်းမယ်ဒါကြောင့်မလို့စနွင်းထည့်ပြီးပြီဆိုရင်ကျသွန်ကကောင်းကောင်းနူးဤသွားအောင်အထီကိုစောင့်ဖို့လိုအပ်ပါတယ်ရောင်တင်မှုတ်ကိုထည့်ဖို့လည်းမလောပါနဲ့အောင်เนาะဒီလိုစိတ်ရှိရှိစီတတ်တဲ့ဟင်းတွေကအ
ရောင်လဲလှသလိုမျိုးအရသာမှလည်းကောင်းတယ်စက်သွန်အနှစ်ကအချိုအရသာလည်းပို့ပြီးတော့ထွက်တဲ့အခါမှာအနှစ်ကောင်းကောင်းနဲ့ဟင်းတစ်ခွက်ကိုရမှာဖြစ်ပါတယ်ကဲအခုစက်သွန်တွေကအနှွှန်းလာပြီဆိုလို့ရှိရင်တော့ဒါငရုတ်သီးအယောင်တင်မှုန့်ကိုထည့်လို့ရပါပြီသူကိုဒီလိုပဲနည်းနည်းတန်းဆက်သွားအောင်လို့မှွေးပြပါမယ်။ဒါပေမဲ့အရောက်တင်မှုတ်ထည့်ပြီးပြီဆိုလို့ရှိရင်တော့စိမ့်နဲ့ကြောက်တယ်ဆိုရင်တော့ပဲမှွေးပြီးတော့အခြားအသားကိုထည့်ရပါတော့မယ်။ရောက်တင်မှုတ်ကအကြာကြီးတင်ထားလို့မရပါဘူးနော်။အခုဆိုရင်ဆွမ်းနာတော့ကအရသာတွေနေထားပြီးသားဖြစ်တဲ့ကြက်အမြစ်တွေကိုထည့်လိုက်ပါတော့မယ်။ပြီးပြီဆိုလို့ရှိရင်တော့ရေကိုမထည့်ပါနဲ့အောင်နော်ရေမထည့်သေးပဲနဲ့သူ့ကိုအထက်အောက်အကုန်လုံးလုံးသွားအောင်လို့မှွေပေးမယ်ကဲအခုဆိုလို့ရှိရင်တော့အထက်အောက်အကုန်လုံးကလုံးပြီးတော့အရသာနဲ့အမြင့်နဲ့နောက်အနှစ်တွေနဲ့သေချာလုံးသွားပြီနော်အဲ့လိုမျိုးအချိန်မှာဆိုလို့ရှိရင်ရေကိုမထည့်သေးပဲနဲ့အဖုံးအုပ်ထားပါမယ်အဖုံးကိုပြန်ပြီးတော့ဖွင့်ကြည့်လိုက်တဲ့အချိန်သူကရေခမ်းပြီးတော့စီတွေလည်းပြန်လာပြီဒီလိုအချိန်မျိုးမှာသူ့ရဲ့အနံ့ကမှွေးနေပြီဆိုတော့မှနူးဖို့အတွက်ကိုရေစပြီးတော့ထည့်ပါမယ်ရေကဘယ်နှခါဘယ်နှကြိမ်ထည့်ရမလဲဆိုတာကတော့နော်ကိုယ့်ရဲ့ဒီအမြင့်နူးအရင်အနုပေါ်မှာပဲမူတည်တယ်လိုအပ်ရင်ရေထပ်ပြီးတော့ထည့်ပေးမယ်ဒါပေမဲ့ရေထည့်တိုင်းမှာအများကြီးထည့်တာမျိုးမဟုတ်ဘဲနဲ့ဒီအမြင့်တွေမြုပ်သွားတယ်ဆိုရုံပဲထည့်မယ်ထည့်ပြီးတော့လိုအပ်သေးတယ်ဆိုလို့ရှိရင်တစ်ခါပြန်ရေခမ်းသွားရင်တစ်ခါပေါ့နော်ရေထပ်ပေးပြတခုချိန်မှာတော့ကျမရဲ့အမြင့်ကရနေပြီဆိုတဲ့အခါမှာအုံနို့ကိုကြတော့ဘူးတဝက်ပဲထည့်ပါတယ်ဒါအမြင့်ကကိုလိုချင်တဲ့အနေအထားနူးသွားပြီဆိုတော့မှအုံနို့ကိုထည့်ပါမယ်နော်မနူးသေးမချင်းမှာတော့ရေထည့်ရမယ်ဒါပေမဲ့ဆွမ်းနာတော့လို့ရှာလကာရီနဲ့နိုင်ဝက်လောက်စိမ့်ထားတဲ့အတွက်ကြောင့်မလို့အနူးလည်းမြန်ပါတယ်ဒီချက်မြစ်ကလည်းနုလာလည်းပါလိမ့်မယ်ပေါ့နော်အဲကျွန်မရေနှစ်ခါတော့ထည့်လိုက်ရတယ်အခုအုံတို့ထည့်ပြီးပြီဆိုလို့ရှိရင်အဖုံထားပြီးတော့ပြန်ဖွင့်လိုက်တဲ့အချိန်မှာဒါအတန်ပြစ်နဲ့အတန်ထွက်နေပြီဆိုလို့ရှိရင်ဒါစီစပြီးတော့ပြန်လာပြီအဖုံကိုပြန်ဖွင့်ပြီးတော့မှွေပေးမယ်အခုအမြစ်ကဆွမ်းနာတော့အုံတို့မထည့်ခင်နဲ့အမြင့်ကြည့်ထားပြီးသားနှူးနေပြီဆိုတော့အုံတို့ရေပြန်ခမ်းသွားပြီးတော့စီပြန်လာတယ်ဆိုရင်ဒါကြက်အမြင့်အုံတို့မဆလာဟင်းလေးပြီးသွားပါပြီနော်သူကဒီတိုင်းချက်နေကြစီပြန်ပုံစံနေနဲ့မတူပဲနဲ့အုံတို့ရဲ့စိတ်နဲ့အရာသာကိုထည့်ထားတယ်မဆလာနဲ့ပြင်းတော့တဲ့ရဲ့မှွေးတဲ့အနံ့ကိုလည်းထည့်ထားတယ်အနံ့မှွေးလေးနဲ့စိတ်လေးစားလို့ကောင်းမဲ့ကြက်အသေးမြင့်ဟင်းတစ်ခွက်ကိုရပါပြီနော်ဒီလိုဟင်းမျိုးကကိုအလှပွဲတွေပိုင်းမှာလုပ်တယ်ဆိုလို့ရှိရင်လည်းချက်ကျွေးရင်ဒါအရသာရှိပြီးတော့ပွဲလေတင်တဲ့ဟင်းတစ်ခွက်လည်းဖြစ်ပါတယ်ကုန်ကြစိတ်လည်းဘာမှမရှိပါဘူးနော်အုံတို့ထဲမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်မအသေးကိုမထည့်ထားဘူးဘာလို့ဆိုတော့ပို့ပြီးတော့ဤသွားစေမှာဆိုလို့လေအမြင့်တစ်မျိုးတည်းကိုပဲချက်ပြပေးထားတာပါကဲအရသာရှိတဲ့ဟင်းလေးတစ်ခွက်တော့ပြီးသွားပါပြီနော်အင်သားတွေကိုချက်ကျွေးလိုက်ပါအောင်ဒီလိုအရသာရှိတဲ့ဟင်းလေးတွေကိုကျွန်မစူးစမ်းပြီးတော့ပတ်တိုင်းပဲချက်ပြပေးသွားပါမယ်ရှင်ကျွန်မရဲ့ကိုယ်ပိုင် website ဖြစ်တဲ့ chosu.com ကိုလည်းဝင်ရောက်ကြည့်ရှုခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်မရဲ့ page လေးကို like and share လုပ်ပေးကြပါအောင်နော်ပျော်ရွှင်ချမ်းမြေ့ကြပါစေရှင်